อโลโรศีไรมะไสขณะปี้สีปี้สงรมุจินดีหุโดกามะบงโดอรหัตตมัญญังตัปปิญญุตตญันไตอองยะสีหน่ายติจักไคจีมาโดวริยะโรดีหุโดปะยะระบงโดกุณโณกุปานิณโกะบงโดฉอกปานิปี้สงรมุโดเมสวะพะยะตะเก็งกุโรเมจิยาอิมังปุพพังวะปัมมิโซดุภิ ဒီမနေဗံကိုဤမှန်၍ပူဇေမဆက်ကလူတံပူဇောပါကုန်ဤအရှင်မြတ်ဗျာယနေ့ယခုဤသို့ဆက်ကလူတံပူဇောရသောအကျိုးအားကြောင့်ဖရာတပည့်တော်တပည့်တော်မှအပေါင်းတို့သည်အိုခြင်းဆေရနာခြင်းဆေရသေခြင်းဆေရပေါင်းတို့ဤကေယကုံရာငိယဖြစ်သောနေဗံရွှေပြီးမြတ်သူဝိဘဝတူတူနှင့် ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါဥထိပ်ထား၍သီလကုန်တမာတိကုန်ပညာကုန်ဓမ္မကုန်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြရအောင်ခမညာဩကာသ ရှိချမ်းသာစေချမ်းသာ၍လူရဆန္ဒပြဝစေကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာဤယရနာမြတ်သုံးပါတို့အားယုတ်သိမြတ်တို့လက်စုမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောချသောတက္ကိစကားတော် ပနာမကုသိုလ်စေရနာဖြာဖြာတို့ကြောင့်ယနေ့အခါမှာစာပြီးအသက်ရှိခြင်းကျမ်းမာခြင်းခွန်အပ္ပလပြေဝခြင်းညံပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျှင်စောစွာကိုးစီးကိုငှအမောပြုလည်နိုင်ကြပါစေ Thank you.
Yama weta bi tang weti ta. Mo dada ga weto arahato tamma tambu dada. Sami Tamandaranangisami Tangandaranangisami Dudiyambi Bodandaranangisami Dudiyambi Tamandaranangisami Dudiyambi Tangandaranangisami Dadiyambi Bodhandaranangisami Dadiyambi Dhammandaranangisami Dadiyambi Tangandaranangisami Rena kemenam beri ponam. Kedam ubodhata tilan daman darugan gadawa abhamadhi natam badhita. Tadanado nit natong aya chosetane. Goza the great tando ya kunasa kogu nit other in love. ဖြစ်ကြောတဆန်း၅ရက်2020ခုနှစ်စက်တင်ဘာလ20ရက်မန္တလေးတိုင်းဒေသကြီးပြည်ဝင်ခရိုင်ပြည်ဝင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မတဘာဓမ္မယောကျောင်းတော်ကြီးအတွင်းဆင်ကျင်ပါပြုလုပ်အပ်သည့် ဝါတွင်ကာလဓမ္မပူဇာအထုဓမ္မတပင်ခန္ဓာ၌စင်ကိုင်းမြုပ်တော်တင်းဤတော်အုံးမြင့်ညေအမလင်းရောင်တိတ်ကိုပိုင်အထက်တန်းချောင်းမေတ္တာစုတို့၏အမတ္တဌာနဓမ္မဌာနဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့၏မတ္တရာစကားများအပိုင်း27တရားဒေသနာတော် ဒီနေ့ညတော်သည်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာခုံးကိုအာယုံပြုခါတိကျွတ်ဆောအပ်တော်ဝန္ဒနာပနာမအာတိတကထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိအပမေယံကာလံကရုံတော်ဒီဒုက္ခရာတိ
Kerangado loka hidaya nato namo ma garunigata tada. Yonato vini yam yaswa tadawai. Chan la si bwa lula daung da gombong kadabhi. Nata minya chinshinom yapayadi. Kaba godi hibi gregava aye duet dincha dubje nole. Abe meyan ye duet dain da pobya jinga maswan nai mado. Kalanli adinche dini gava si jano kalabalo. Loga hidaya dada loga e ajo si ba loga. Adi doge rani osa ade chile inga. Mita jima dami dan in the tazani sonyanjihu. Jadita wenga de su long kayeno murogo. Grando piyapsi yanji dan jogo atodo muyadi pivi. Kerang lechim yellow ade song leyen alone say wang guro e bemanyendo. Kadabawa dana jengpamya swa yodo mugaya shalevi. Mahagaruni gadada do wamya yenweta gedu tana chikhe mahagaruna simshido mudo. Tadana tada viniyamya swa tadwa I. Chanda si pwa lola daunda gomba unkhadevi. Nata mnyinya toshino mnyapya a. Namo yu di pyaung pyo manguliyo yi. Kero yu ju si kho jindi. Atuwe wedu sin zimadvi pshipa si dati. Mati mnyandu yi. Amati asaka mnya. Abai nasati. In it, the Sekuva Miao Odia Matia, Madia Sagao, Yom. The one that Sahabido, Job Jagger, Madia Sagaro Abba Timi, the Mopani, the Dimi, Uta Bissata Abba Romi, the Mopano. Kalomi na pemisito. Kuku tadi tadapo. Tuale tu bawa duit cuma. Tu bawa cene ya. Tu kudu. Api tak don biro. Tadi tapi cusa atau kira. Dah lurain lewe. Cudu ini ni ya pilu. Dah ni macam dia. Nenon tu ini ni tu ye. Mati ya sekarang. Lurain-lurain ha, thawra jamah ni jarah mahupu. Jamah re khamiuri ne, jontui lahar. Eri jontui lahar re khama. Lumiyasu ha bapsi lehse. Jamah in senyete po, tabeshi. No? Senyete. Sita chare. Aro di odiya mathe gara. Jamah maapsi dao, duha sita machape ne. Tamushi ao. Tambohsi lepeku ulle biru cuzar. Lurain-lurain ha, thago tengah zahpsi mata thago kau. Tu biar le tengalia yosin-sin lebe. Abadi me tamupan ni. Tu yoga yalare. Yoga yare sura niama. Yoga nam yosir. Abada sura yoga. Nacengkai kere yoga wirna demyo. Atinga lo kore. To shang shang pshin ni de yoga to miyo lo. Eri lo yoga na miyo ma. Abhara asura. To go lo ma lo nae ao. Ma lo chen la ao. Na jeng kai khe ni de yoga miyo lo. To do sunu le ya. Abhadi me tamo pan ni. Tu ma yoga virunari pshin la vi yire. Pshin la re kama. Tati me uda bisata. Tu ha. Tiarwane pada biru, tu tanama, tadi dia apa sih pola gaya?
Yoga yard eka. Oh, nga yoga yard lavala. Nga million illumidova la suri, the tea. The other man of Badavira, Josa atua ma surago, the tea yard. Eight the tea yawa, ye cheat. The tea yawene, say the jar, miaja, no. Say the jarre, yoga piela lushi. Say the jarre, kudaburi, talape, iron saja. Ero yoga piela visui. The tea yala, carinu, luchin the rulo. Maybe Leo, your Pumadane Gazari, Damovishi Gazari, change your name. Suramium Lopen. The D, Suraha, Diniama. Guru Kamu Begu, a Mayala. Pawaye, Sienduka, Boma, Mayala, Sulu. The Dimi, Uta Bissata, Duma, the Didia Yashina Gere. Abadomi, the Mopan, no. Ayatanama yoga vinari psinivide Kalomi napamisito Aye nangalu Pawadakuma Chinapido Shimuni ramu, Mapsitinovu, Pitin Chinanime, Chinimahodovu, Rusolute Kalomi napamisito Pawama, Shimuni, Chimahodov. Jimuni am a chame hodo. Erlu, Shen Odia, Matia, Dusaga, Madia, Zagao, Pio. Dalure Lureha, Gubwa, my yoga, we're not Pilai. Three time, and he tied a cookshell. Nigoni, Luria, Yeshui, Hoshui, Dishui, Yeshui, Ubu Sayama, now Yeshui, Eli. Now, ma, Maadi, Veromia, Amaja, Maadi, Busure. Since you never sweet nature. Did a ye did a loaded she the young young net, Luria? And I was Yamujan no court. She mooned us, chin need a coup on my chin, not need to load. Colua made a loaf, ye did a loaf, you savvy, she mooned. And I will merely or a look court. Nay, they did a luale, nay, a moo, check a view. Ah, Jamare. ငယ်သေးတယ်ဆိုတော့အတွေးတွေနဲ့ပျော်ဖို့ပါဖို့လောကကြီးမှာကြီးပွားထွက်တဲ့ဖို့ဆိုတော့ခေါင်းစဉ်အောင်မှာအလုပ်တွေလုပ်ကြပြန်ဒီကျမ်းမာတဲ့ပုဂ္ဂိုလ်ကလည်းငါကျမ်းမာတယ်နောက်မှတရားဆိုတာလုပ်တော့မယ်ခုချိန်မှာကျမ်းမာနေတော့အလုပ်ကျိုးစားလိုက်အောင်မယ်ဆိုတခြားလူကိုပဲတမိုးထားပြီးတော့လုပ်ကြပြန် အဲ့ဒါရှင်းနေတဲ့အချိန်မှာလည်းပဲအေးမသေးသေးခင်တော့အလုပ်ဆိုတာလုပ်အောင်မှာပဲဆိုတော့အတွေးတွေနဲ့အလုပ်ကိုပဲလုပ်ကြတယ်။နောက်ဆုံးမှာဘဝကြီးတစ်ခုဆုံးသက်တော့မယ်လို့ယောဂပြင်းထန်ဖြစ်လာပြီဆိုတဲ့အချိန်ကြတော့ချိန်မကင်မိလည်းမကင်မိဖြစ်လာ။ချိန်မကင်မိလည်းမကင်မိဖြစ်လာ။ငါလုပ်တဲ့လုပ်ထိုက်တာတွေလည်းဘာမှမလုပ်ရသေးဘူး။အဲ့ဒီကြတော့ငါလုပ်ခဲ့တဲ့အလုပ်တွေ เนี่ยปัดแต่พี่แล้วบวชตันเตยไม่จောက်ลั่นเดชาผิดล่ะเออดีประเดี๋ยวเนี่ยต้วยดุลุต้วยอ่ะตูต้วยล่ะบดามะมั่นกันน่ะอาวารีมีตมุปปันนี่ตูโยคะผิดละแต่เฉยมาเด้ตติเมอุทธะปิสสทางาหาไม่มีเนยอยู่เนลุไม่ดอบูสุเด้ตติเตยตูมาผิดปอล่ะบาเด้อาวารโรมีตมุปปันโน ငါတဏမယောဂါရီဖြစ်ပေါ်နေပြီကာလောမေနပမရှိတော့ဒီအချိန်ဟာအချိန်ဆွဲရမယ့်အချိန်မဟုတ်တော့ဘူးချိန်ရွှေ့ရမယ့်အချိန်မဟုတ်တော့ဘူးမအားသေးလို့ဆိုတာနဲ့မအားသေးဘူးဆိုတဲ့အကြောင်းပြနဲ့ချိန်ဆွဲရမှာမဟုတ်တော့ဘူးဆွဲရဖို့အချိန်မဟုတ်တော့ဘူးလို့ဒီလိုသူ့ကိုယ်သူအားပေးစကားပြောပြီးတော့ပြင်းထန်ကြိုးစားတရားကြိုးစားတယ်အဲ့ဒါလို့ သူရဲ့မတရားစကားအဲ့ဒါလို့ဆိုခဲ့တာအဲ့တော့ဒီဩဋ္ဌိယမထေဆိုတာသူရဲ့စကြောင်းလေးကိုကြည့်အောင်သူကတန်တရားဘဝမှာဘယ်လိုကြုံခဲ့တာလဲတန်တရားဘဝလူတိုင်းလူတိုင်းဟာဘုန်းကြီးတို့တွေလည်းတန်တရားဘဝမှာအခုကြုံနေကြတယ်ကြုံနေတဲ့အချိန်မှာဘာတွေလုပ်နေကြသလဲကိုလုပ်တဲ့အလုပ်တွေဟာတမိုးရှိတဲ့အလုပ်ဟုတ်ကဲ့လားဆို
go go bian ni sin sa chi a ro di outiya ye a law ha tu ga she phya ri let the ma lo she bon ya saka ne pyo da ma tu ro kaung ni she ga phya ri lu so ra sat chang ga she de li tan ne ya sat chang ga she do she chung twi ga de phya ri ye tham ma ku tu kaung mu lut khe ya me po da lu phit de so re ga ku tu kaung mu shi ga lo lu phit ja da lu ma phit de kaung ni ya a mya ji be li ti kaung ni so blaw paw pwa sait de lo cha de lo loka ma trait san ni ya a lo mya shi de ga nga de chi nga de kaung ye won ne ma u wa tan chi shi a lo lu ne a da ma kwa cha အဲ့တော့သရဝရီအများစုဟာဘယ်မှာနေကြတာတော့ဆိုငရဲတရိစ္ဆာန်ပြိတ္တာဆိုတဲ့ဘုံနေမှာပဲနေကြတာရှည်တယ်မှာဆိုရင်နော်ဘုရားမရှည်တွက်လို့မရတော့အောင်များပြားတဲ့တရိစ္ဆာန်ငါဆိုလည်းအများကြီးအဲ့လိုသရဝရီဟာဘယ်မှာပြောနေကြတာတော့ဆိုတရိစ္ဆာန်ဘုံမှာပြောတယ်ပြိတ္တာဘုံမှာပြောတယ်ငရဲမှာကြာရှည်စွာနေကြရတယ်ဆင်းရဲဒုက္ခခံမယ်အဲ့ဒီကနေလွတ်လပ်လို့လူဘဝရောက်လာတယ်ဆိုတာအလွန်ကံကောင်းလို့ရောက်လာတယ်လို့တာမအဖြစ်လူဖြစ်နေတဲ့လူသားတွေကလူဘဝရတာလွယ်တကူရတယ်လို့ပဲထင်ကြလွယ်တကူရနေတဲ့အချိန်မှာလွယ်တကူရတယ်လို့သာထင်လာကြသို့တော့တစ်စိတ်တစ်ဆောင်ကိုမြင်နိုင်တာလေးတွေကိုကြည့်လိုက်မယ်ဆိုရင်ဒီငါရကောင်ရဲ့တိုးပွားမှုနှုံးတရိစ္ဆာန်ရဲ့တိုးပွားမှုနှုံးနဲ့လူတွေရဲ့တိုးပွားမှုနှုံးအလုံးကွဲကွဲပြားခြားနားအဲ့တော့တတလောကကြီးတစ်ခုလုံးကြည့်လိုက်မယ်ဆိုရင်ဒီအမတမများတယ်ရေထဲကတရဝရီအမတမအဲ့တော့ရှေးဖျားကြီးရဲ့ထံမှာကုသကောင်ကိုလုတ်ခဲ့တဲ့ပုဂ္ဂိုလ်တွေဟာလူဘဝရကြဒါပေမဲ့အမြဲတမ်းရလာလို့ဆိုမရဘူးအမြဲတမ်းရကြတာမဟုတ်ဘူးဒါဝုဒီဥဒိယအလောင်းဒီတင်းတူပါလေကုသကောင်မှုလုတ်ပြီးတော့သူဟာတန်တရားထဲမှာလဲလာခဲ့တယ်အဲ့လိုလူလဲလာတဲ့အခါမှာလူဖြစ်လိုက်တရိစ္ဆာန်ဘုရားရောက်လိုက်ပေါ့မျိုးစုံဒီကဘာကနေပြန်ပြန်ပြီးတော့နောက်ဆုံးတွေ့လိုက်ရင်94ကဘာတကဘာတကဘာရဲ့အကြာဟာအမတမရှင်ရှင်လျားတယ်ပေါ့အဲ့ဒီ94ကဘာမှာတိတ်တထအမိရတဲ့ဖရာသခင်ပွင့်တော်မူခဲ့တယ်တိတ်တထဖရာရှင်ပွင့်တော်မူတဲ့အချိန်လေးပါသူဟာလူဝမရောက်သေးဘူးစန္ဒဘာကဆိုတဲ့မြစ်ထဲမှာသူကမိချောင်းကြီးတကောင်ဘဝနဲ့အဲ့ဒီမှာရသဗျာပွင့်တဲ့အချိန်မှာသူကမိချောင်းဘဝရောက်တယ်နော်တန်တရားရဲဆိုတာမတမ်းမကြောက်ရတော့ကောင်းတယ်မိချောင်းဘဝရောက်နေတယ်သို့တော်လဲလူဆိုတာတရိစ္ဆာန်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်စိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်ဟာတရိစ္ဆာန်ဖြစ်လဲစိတ်ကောင်းနှလုံးကောင်းရှိတတ်တယ်စိတ်ကောင်းနှလုံးကောင်းရှိတတ်တယ်အဲ့တော့စိတ်ကောင်းနှလုံးကောင်းမရှိဘူးဆိုတာလူဖြစ်လဲစိတ်ကောင်းနှလုံးကောင်းမရှိဘူးအခုလူတွေထဲမှာလည်းလိုက်ကြည့်ခုစိုးတိုက်ခိုက်ပြီးစိတ်ကောင်းနှလုံးကောင်းမရှိတဲ့လူတွေရှိတယ်လို့ကိုယ့်အကိုအေးစီစီစိတ်ကောင်းနှလုံးကောင်းနေတဲ့ပုံစံတွေလည်းရှိတယ်အဲ့တော့တယောက်နဲ့တယောက်ဇယိုက်ချင်းကမတူကြဘူးဇယိုက်ဆိုးတွေနဲ့လောကမှာအမိုက်မျိုးတွေကပိုများတယ်ပေါ့လူထဲမှာလည်းဇယိုက်ဆိုးရှိတယ်တရိစ္ဆာန်နေထဲမှာလည်းဇယိုက်ဆိုးတွေရှိတယ်နော်ဇယိုက်ဆိုးတွေအဲသူကမိချောင်းဖြစ်ပေမဲ့လို့အကောင်မလောင်နေတော့သူ့ရဲ့ဘဝပြီးအာဟာရအရာမိချောင်းဆိုတာချက်ပြုတ်စားရမှာမဟုတ်တာထမင်းစားတဲ့အကောင်မှမဟုတ်တာအဲ့တော့သူ့ရဲ့ဘဝပြီးရတော့သူလက်လန်းမိတဲ့တရားသတ်စာမှာပဲပေါ့ဒါသူတို့သူစိတ်ကောင်းနှလုံးကောင်းရှိပုံလေးကဘလို့တော့ဆိုမြတ်စွာဘုရားသခင်ကိုရောမြတ်တိဋ္ဌထဘုရားရှင်ကသန္တဘာကမြေကမ်းနားမှာဟိုဘကန်းကူဖို့ကြွလာကန်းထိတ်မှာယက်နေတာဒီမိเจ้าကရုတ်တရက်မြင်လိုက်တဲ့အခါ
ตรอเซนตรอเม็ดสุราตุสิทธิ์แท้มาตีไล่ได้ป่ะตีไล่ลูกตุบาลุกไปไหนได้เลยลุสุราเนาะเตียวเนี่ยเตียวดิลุเว้ဖြစ်ဖြစ်กุญญีจินเนี่ยสိတ်สว่าป้อละตัดได้ป่ะลุร้องอ่ะဖြစ်ခဲ့တဲ့စိတ်တွေဟာတရိษံဘုရားမှာလည်းပဲရှိလာတတ်တယ်အဲကြောင့်မို့တိဒ္ဓတာဖျားရှင်ဟိုဘက်ကူးကျင်လို့เนี่ยတူတယ်လို့ဆိုပြီးဒီမိเจ้าကြီးอ่ะကန်းစာတက်လာပြီးတော့ရသော်ဖျားရှင်မှာငိမ့်ငိမ့်တက်တက်ဝတ်တွား
Eddie Piata King, Peter Tapiashin, Hobakan would do poaching. Goodo you chinemo. Oh, goodo you chinesura. Lou Dime, my lemme pshifu. There is answer of Shibuya along cane. Goodo you chin. Goodo you chin of Piashima. A movie on net Piashima, Mijonia. Campbell, my dead labido. A movie on net yard. Yes, of yara, do sign up you are. Do job or dead. พระตู่เจ้าบ่เตนเนาะมีจ้องกูอลนจันน่ะโอ้เฉาะริบะดิสู้มาเวเตชาเนาะมีจ้องกูสออลนจันเนาะมีจ้องบ่เต็ดไล่เตเฉยมาตูอ่ะเมษอพระโอ้เป็นปี้รอหลีเต็มมอยิโลเวโหบะกั้นกูตะตะเล่ๆกู้ตั้วปี้รอพระโอ้โหบะกั้นอย่างอ๋อโปไล่เตถ้าตู่ลุกขึ้นได้กูตู่ก้าวตะมาอะเพียงจิเมซื่อตริษันในกองกาดิโลลุบบ่มะล่ะโล မေကောင်းမေးစရာရှိတယ်သို့တော့အောင်းဥပ္ပယ်ကောင်းတဲ့တရိစ္ဆာန်တွေဟာလောကကြီးမှာရှိတယ်ထူးထူးခြားခြားလူသားတွေကိုကူညီတဲ့တရိစ္ဆာန်တွေเนาะအဲ့ဒါမျိုးတွေကရှိနိုင်တယ်ပေါ့အဲ့တော့သူကလည်းဒီလိုမြတ်စွာဘုရားကိုဟိုဘက်ကန်းကိုပို့ပေးလိုက်ရတဲ့ကုသိုလ်သူကဝန်တာကျင်နှူးတွေဖြစ်တယ်အဲ့ဒါသူ့ဘဝမှာ ကြီးမာတဲ့ကုသိုလ်ကောင်းမှုတစ်ခုသူလုပ်ဖြစ်သွားတယ်ခန္ဓာကိုယ်ယင်းတည်ပြီးတော့မြတ်စွာဘုရားကိုဟိုဘက်ကရောက်ပို့လိုက်တယ်အဲ့ဒီကနေပြီးကောင်းရသူဂတိဘုံတွေရောက်ပြီး64ကမ္ဘာလွန်မြောက်တဲ့အခါမှာအဲ့ဒီလိုမိချောင်းကြီးကမြတ်စွာဘုရားကိုဟောလာပို့လိုက်တဲ့အခါမှာမြတ်စွာဘုရားကဒီမိချောင်းတရိစ္ဆာန်ပဲဖြစ်ပေမဲ့ သူရဲ့စိတ်ဆန္ဒသူရဲ့လှုပ်ဆောင်ချက်ကိုကြည့်ပြီးတော့သူ့ကိုဘာပြောခဲ့တယ်လဲလို့ဆိုလို့ရှိရင်အေးကိုယ်စက်တကဘာလွန်မြောက်ရင်တော့သူဟာအမတဆိုတဲ့မတရားတရားကိုရရှိနိုင်တဲ့ပုဂ္ဂိုလ်ဖြစ်မှာပဲလို့ဖြစ်လိမ့်မယ်လို့ရသော်ပြပြရိစကားမိတ်ကြသွားတယ်ဒါစိတ်ဆန္ဒကိုကြည့်ပြီးတော့ရသော်ပြပြရိပေးလိုက်တဲ့သဘောပေါ့နော် ဖြားရကြတော့အဲ့ဒါနဲ့တန်တရာထဲမှာကျင်းနေပြီးနောက်ဆုံးကိုယ်စက်တော်ကလွန်မြောက်လာတဲ့အခါမှာတာဝတိဂေါရမဗုဒ္ဓပွင့်တော်မူလာတဲ့အခါမှာတာဝတိမြို့မှာပုံနာမြို့မှာလာပြီးတော့ဖြစ်တယ်ပုံနာသာလာဖြစ်တော့သူ့ကိုဩဋ္ဌိယလို့နာမည်ပေးထားတယ်ဩဋ္ဌိယဆိုတဲ့အမည်နာမနဲ့သူဟာထင်ရှားဖျားပြတဲ့အတိုင်းပဲသူ့ရဲ့ဝါသနာပါလို့ဆို တိတတ်တဲ့သရဝါရီကြားထဲမှာမတိတာကိုရှာခြင်းတော့ဒါကိုသူစိတ်ထဲမှာရှာခြင်းတယ်မတိတဲ့နီလာများရှိမလားလို့ရှာခြင်းအဲ့ဒါကိုရှာဝေဖို့ရအတွက်သူဘာလို့တုံဆိုအရွယ်ရောက်တဲ့အခါမှာပရဘိုက်တည်းရဲ့အတိုင်းဝိုင်းဝင်ပြီးပရဘိုက်ဘာသာဝင်ပရဘိုက်ယဟန်ပြုခဲ့တယ်မတိတာကိုရှာဖို့ပရဘိုက်ဘာသာဝင် သင်္သာရိပုတ္တရာအလောင်းတို့ရှမောကလန်အလောင်းတို့ဟာလည်းပဲဒီလိုပဲပရဝိတ်ဘာသာတွေမှာဝင်ခဲ့ကြတယ်သူလည်းပဲပရဝိတ်တူလုတ်ပြီးတဲ့အခါမှာပရဝိတ်တွေစီကပညာသင်လို့မတရားနိဗ္ဗာန်သူတို့မတည်တဲ့နေရာအမတဆိုတာရှာဖို့သူစူးစမ်းအားထုတ်ခဲ့တယ်ပေါ့နော်အမတရှာဖို့ရစူးစမ်းတယ်အဲ့ဒီလိုစူးစမ်းရင်ရှာဖို့ရင်းနဲ့သူတွေ့လာဆုံးမတွေ့သေးဘူး
Pero tu ne pa tete, pero vai bua ne tuha, korma bauda ne te kaso ne. Tina me ne tau dan te kushi de mo, tu vai pse nai te ashi. Pero pero vai te ma, tura nye ne konari, nyare. Luye, ma tu re, a mien ne bo ma, nye konri shi jar. Pero ti, o ti ya. ประไพหาตะคายัสสะพยาสียောက်ล่ะยัสสะพยาสียောက်ล่ะพี่รอที่ยัสสะพยากูเมโกนี่เมตรุเมนี่จาเมโกนี่เว้ยเมนี่จาเมโกนี่อ่ะพาแล้วสิตัตตะโดโลกอโลกะยีอ่ะเมยดล่ะอัตตะตะโดโลกอโลกะยีอ่ะไม่เมยอูล่ะ တော့လောကကြီးကထာဝရလားထာဝရမဟုတ်ဘူးလားဆိုဒီလိုမေးခွန်းနေတော့တန်စီဝန်တန်တရီတန်ဇီဝနဲ့တရီတာဟာတူတူပဲလားများသောအားဖြင့်ဗမာရီတောင်ကြည့်လေလိပ်ပြာတို့ဝိညာဉ်ကောင်တို့ဆိုပြီးတော့ဘောဒီဆိုတဲ့ဒီတရီတာကြီးပျက်စီးသွားတဲ့ကဝိညာဉ်ကောင်ကထွက်သွားပြီတနည်းဝင်စားတယ်ဆိုတာအဲ့ဒီလိုဟာမျိုးတွေပေါ့နော်အဲ့တော့ဘောဒီနဲ့ ที่ตรีราเนี่ยสีวาตูดล่ะตมุตะชาสีล่ะสวยตรวาริอ่ะเตยพี่ได้นอกมาเปลี่ยนผิดล่ะตมุเปลี่ยนไม่ผิดพูล่ะตมุตะชั่วก็ผิดเดตะชั่วก็ไม่ผิดพูล่ะตมุผิดตาแล้วผิดเดรู้แล้วสุนัยเนี่ยตมุไม่ผิดพูรู้แล้วสุนัยเนี่ยเบยอย่างก็มาติติจาๆไม่ပြောได้อตวยเองเนี่ยไอ้เรื่องนี้เนี่ยปะทะพี่แล้วยัสสวะพยาก็ตั้วเมย์ ဒါရီအဲ့ဒီခေတ်ကဖျားမဖြေတဲ့မိကုံရှင်မျိုးဆယ်မျိုးလေးမြတ်စွာဘုရားမဖြေတဲ့မိကုံဆယ်မျိုးရှိမဖြေတဲ့မိကုံဆိုတာဖြေလို့မရဖြေလိုက်ရင်တစ်ဖက်ရောက်သွားမှာဖြစ်တယ်။ဘာကြောင့်ဖြေမရတာတော့ဆိုမြတ်စွာဘုရားကအတ္တအသက်၄ပါးဝိညာဉ်ကောင်ဆိုတာဇီဝဆိုးဆိုတာလက်ခံထားတာမဟုတ်ဘူး။အဲ့ဒါနဲ့ပတ်သက်လာတဲ့မိကုံတွေကိုမဖြေဘူးမြတ်စွာဘုရား မဖြေဘဲနဲ့ထားတယ်အဲ့လိုမဖြေဘဲနဲ့ထားလို့ရသလားလို့ဖြစ်နိုင်သလားဒီလိုမိကုံမျိုးရှိနိုင်သလားဆိုတော့ရှိတာပေါ့เนาะဥပမာမယ်လူတယောက်မှာအိမ်ထောင်စုတစ်ခုမှာဆိုပါစို့မိသားစုမှာတာသမီမထွန်းကားဘူးเนาะတာသမီမထွန်းကားတဲ့မိသားစုမှာ သူ့သားကဘယ်ရွယ်ရှိပြီတော့တာသမီမှမရှိတာသူ့သားဘယ်ရွယ်ရှိပြီတော့ဆိုတော့မိကုံဘယ်လိုလုပ်ဖြစ်ဖြေလို့မရတဲ့ဟာပဲလေဖြေလို့မမရဘူးအဲ့တော့ကားမရှိတဲ့လူကိုသွားပြီးမင်းကားကမိထင်ဂျပန်လားမိထင်ဂျာမနီလားလို့သွားမေးရင်ဘယ်လိုလုပ်ဖြစ်ကိုယ်မှမရှိတဲ့ကားအဲ့ဒီကားဘာရောင်နှုန်းလို့ပြောရင်လဲဖြေလို့မရဘူးလေအဲ့ဒီလိုမိကုံမျိုး ရသော်ဘုရားကအတ္တဆိုတာကိုလက္ခဏာမဟုတ်ဘူးဇီဝဆိုတာလည်းရှိတယ်လို့မပြောဘူးအဲ့ဒါနဲ့ကင်ပြီးတော့တရဝါကိုရှိတယ်လို့မပြောဘူးဒါကြောင့်အဲ့ဒါနဲ့ကင်ပြီးတော့မေးလို့ရှိရင်တရဝါဟာဆိုပါစို့လူဟာသိပြီးရင်ဖြစ်သေးသလားလူဟာသိပြီးရင်မဖြစ်တော့ဘူးလားဆိုတော့မေးခွန်းကဘယ်လိုမှဖြစ်လို့မရတယ်မေးခွန်းလူမှမရှိတာเนาะလူလို့ပြောတဲ့အရာမရှိဘူးရုံးနဲ့နာမရှိတယ်လို့ ခံယူချက်ချင်းအမြင်ချင်းမတူတဲ့ဒီမေကုံးဆက်ချက်ကိုမြတ်စွာဘုရားလာမေးတော့မြတ်စွာဘုရားကအပြာကတမေတံဒါငါတို့ရဲတယ်လို့လည်းမပြောဘူးမမြဲဘူးလို့ငါတို့မပြောတဲ့စကားဖြစ်တယ်အပြာကတမဖြေဘူးလို့ဒီမေကုံးကဖြေလို့ရတဲ့မေကုံးတို့မဖြေဘဲထားတဲ့မေကုံးပဲမိစ္ဆာယူဝါဒနဲ့ပတ်သက်တဲ့မေကုံးတယ်အဲ့ဒါလို့ ရသော်ဘုရားဖြေလိုက်တဲ့ခါကြတော့ဒါဖြင့်အရှင်ဘုရားဒါကိုမပြောဘူးဆိုရင်အရှင်ဘုရားဘာပြောတာတော့ဘာကိုဟောတော့ဆိုရင်အေးယုတ်တိနန်းနေအမှန်တရားတွေကိုသိရှိပြီးတဲ့နောက်မှာတရဝရီဟာအမှန်တရားကိုသိရှိပြီးတဲ့နောက်တရဝရီဟာစင်ကြယ်မှုကိုရပြီးသောကပရိဒီဝါတွေဒုက္ခတော်မနတာတွေကလွန်မြောက်ပြီးနောက်ဆုံးနိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်လို့ငါဒီလိုပဲဟောတယ်တရဝါကို
ဆိုလိုဘူးပေါ့အဲ့ဒီလိုတန်တရာဝကလွတ်တယ်ဆိုတာရုပ်တည်နန်းဒီကျင့်စဉ်ကိုကျင့်လိုက်လို့ရှိရင်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်လို့ဒီလိုပဲဟောတယ်လို့မြတ်စွာဘုရားပြောတဲ့အခါသူကဘာမေးပြန်တော့ဆိုအဲ့ဒါဆိုလို့ရှိရင်အရှင်ဘုရားဟောတဲ့လမ်းကြောင်းအတိုင်းလိုက်တဲ့လူလောကသားတွေဟာ ဒီတန်တရာဝကဘယ်နှယောက်ထွက်သွားပြီလဲ။နော်။ရှင်ဘုရားနီလန်တိုင်းလူတွေကိုတန်တရာဝကထွက်အောင်နီလန်ချပေးတယ်ဆိုရင်အဲ့ဒီကတတ္တလောကကြီးတစ်ခုတည်းမှာသုံးပုံတစ်ပုံလောက်တန်တရာဝကလွတ်သွားပြီလား။သုံးပုံတဝက်လောက်လွတ်သွားပြီလား။ဆိုတဲ့မေးခွန်းပြန်မေးတယ်။အဲ့လိုမေးတဲ့အခါကျတော့မြတ်စွာဘုရားသူ့ စကားမပြောတော့ပဲနဲ့ငြိမ်းနေလိုက်တယ်။အဲ့ဒီအချိန်လေးမှာရှန်အနန္ဒာကမြတ်စွာဘုရားနာရှိတယ်။ရှိတော့ရှန်အနန္ဒာကဒီဥဒိယဟာသူမေးလိုက်တာကိုမြတ်စွာဘုရားမဖြေနိုင်ဘူးလို့အမှတ်မှားသွားလိမ့်မယ်။တကယ်ကတော့မြတ်စွာဘုရားကခုနမေးခွန်းမဲ့သူပြန်မေးနေလို့မဖြေတာ။ဟောတရဝနဲ့ပတ်သက်တာနဲ့ပြန်မေးလို့မဖြေတာ။အဲ့တော့ မြတ်စွာဘုရားမှာလောကကြီးတစ်ခုလုံးကိုတရားဟောတဲ့အခါမှာဒီလောကရဲ့သုံးပုံတစ်ပုံကနိဗ္ဗာန်ရသွားပြီ။ဒူဥယေသုံးပုံတစ်ပုံရောသွားပြီ။သုံးပုံထွက်ဝဲရောသွားပြီ။တရဝါတွေအနေနဲ့နိဗ္ဗာန်ရသွားပြီလို့မြတ်စွာဘုရားဒီလိုဟောတာမျိုးမဟုတ်ဘူးတဲ့။ငါဥပမာတစ်ခုပြောပြမယ်။ဥပမာတစ်ခုပြောပြမယ်။နေဆက်မှာတည်ထားတဲ့မြို့ လုံးကြီးအတွက်တင်းကျပ်ထားတဲ့မြို့တစ်မြို့မှာတရိုင်းကိုလည်းပဲခိုင်ခိုင်ကာထားတယ်ဝင်ပေါက်ထွက်ပေါက်ကိုလည်းတပေါက်သေးပဲထားတယ်ကျန်တဲ့အပေါက်တွေလုံးနေအောင်ပိတ်ထားတယ်နေဆက်ကရှန်သူတွေနဲ့နေတဲ့နေရာမြို့အဲ့ဒီမှာအသိဉာဏ်ရှိတဲ့တကားမှုကအများအမဲဝင်နေထွက်တဲ့လူတွေကိုကြည့်တယ်ဝင်နေထွက်တဲ့လူတွေကြည့်တဲ့အခါကျ သူဟာတနေ့တနေ့လူပဲနေရောက်ထွက်သွားတယ်ဘယ်နေရောက်ဝင်တယ်ဆိုတာသူကြည့်တာမဟုတ်ဘူးသူစဉ်းစားတာဘာလို့ဆိုလို့ရှိရင်လိုက်ပြီးတော့မြို့ကိုစစ်လိုက်တဲ့အခါမှာဘယ်နေရာမှအပေါက်မရှိဘူးဒီတပေါက်ဖြစ်ရှင်အဲ့ဒါလို့ဒီတပေါက်ထဲရှိတာကိုသိတဲ့အခါကျတော့တဲ့သူကဘယ်လိုဆုံးဖြတ်တော့ဆိုအေးဒီမြို့ရဲ့ဝင်တဲ့လူတွေအားလုံးဟာဒီအပေါက်ကဝင် ဒီမျိုးကထွက်တဲ့လူတွေလည်းဒီတစ်ပေါက်ကပဲထွက်တယ်အဲ့ဒါလို့ဝင်လာလဲဒီတစ်ပေါက်ပဲထွက်တာလဲဒီတစ်ပေါက်ဆိုတာကိုသူသိတယ်လို့ပဲတဲ့မြတ်စွာဘုရားကလည်းပဲတဏှာဟုတ်ကလွတ်တယ်ဆိုတာဒီလမ်းကြောင်းနဲ့ပဲလွတ်တယ်ဒီလမ်းကြောင်းကလွဲရင်တခြားလမ်းကြောင်းမဟုတ်ဘူးလို့လူတိုင်းလူတိုင်းဟာနိဗ္ဗာန်တရားငါးပါးဖယ်ရှားခြင်းဘုဇင်ခုနှစ်ပါးကိုပွားများအထုတ်ခြင်းတတိပ္ပံတရား
Alo ha taniyaoga lutam yariya. Dilan yaoga tuare lu. Yasabhya dhabati. Dhago ve nalondene. Tarawari blaoshi re. Nihola. Tarawari ye. Uye ye. Dawe ha tradwavi. Now that the well of Janere, Domo, Domo, Tadavi, Nabon of Janere, Dilu Hamu, Boma, Yasabia, Lona, Mabu, Dilu, Wimbido, Shanana, Biolite, Memeda, Mabshida, Ha, Kona let the Rawa, John Mede, Kule, the Rawa, John Meta, Melu, Yasabiani, let the Rawa, Surangu, Lekandara, Mahodi, Dreja, Timigon, Mabshida, Lusovi, Odiato, Madilu, Hotara, she. Di you are in a better lalushi. If Dama lean at it to him, you know. Error do provide in it. Tilu Niani, yes of Yane, tweet. Now by ma, Pia Tazana to Chinula. Yes of Yane, tweet. The other one about the Biro, Chinula, eh, Kama. Tazana won't win Biro to Yankan. No. Tazana won't win Biro Yankan. Shan can air come. Do a shiny tea lago. Sinja on Majosa Venet.
Tin lap piso, oh, Majosa vene. Come round the yawe, tiny. Gojen di laga, Mabieso, Ereluxe de Kajaro. Tin lago, yen dan shinsenje, oh, Jinala, oh, Malu vene, the yatai di dredge, oh, the arum yaw. Atoda, Padiama, meyaw shit. Ay, the chubuguria. Yes, of Yazi at the Yayu Biro, through the Yaru Diamia, Yare, Surago, Piago, Lala shout out to a tia. Tire Kajara. Do her, they are to it than it, they are to Mayara, Pajau no. So be, yes, of Yazi, over a came, Sure, and eight on it. Yes, of Yago. Shahamshi deck, Chinka Biro. Simbiade. Video go a change of clay. They are the book hobby part. Shimbia horrid, they are die. The video, that's on Chuba. Atoba me, Josaba me. Erlu shouted, come ha. Yes, of ya, do a chine with Chibido. Come and beat it. Though down, eat a cushion. Bah horrors. Dadama diha don odia adi miwa with odi he. Eh, they are touching the bath solution. Odia had it. But a man's own lawyer may hago me. Sinja, Jinjosa lay, don't think shinly am it. Midanama, but my low may how low lure. So as old dipping to be music, jajin a solution. Music, Jamie, me, Niago, Yen, Tan Shan, Lua. Tan Shan, Piroma, the music jam. Did I, my daughter, no, the bounty charred, no jello, blue low pound, about. And I'm you, Louis, Tan Shan, you, but my low arm. Tabo, that my dear, don't odia. I did me what we thought he goodly do that may do. A big can be gone you channel, be nine, good old yardy de ma. But a mazoon lower me. A check old, singed than shell, yen loba. Yen loba. Gosa di goodalana, damana. Good old yardy, sasura, pale. Yes, of yaga, maybe. Tilens up, do we do dan, datisa usuka. Guduriari, Sasura, Cochentilla. No up, you see, I'm a Cochentilla. Cochentilla was in jail, yen low. Pire kama, Chomane, a mean a coot arm. Datisa Usuka. Dilane, ama dati no solo. Dilashiame, ama dati, mangane, mean sham. Eri nakua, Guduriari, dread. Yechizo, sabotama, tariga, sam, upsidi. Tavo Tilago, yen Chinala di Tio, Goodilao, Gusinjao, Saudi Biro, Josaba Mangane, mean the coup, Lacca in Tava Erelu Tilago, Saudi Tabide, Sinjao, Lopide, Kama Tilan Netaya, Tilib Detaya, Eri Tilago, me but Tilago, my Yeti Pide, Kama. The dividend, the yaw, boaba, yes, of yaw. And at the dividend, the yaw, boame, say, good the lao, good in Saudi. Dabo, Tinikim, Aleve, Yamanangama, the Gudogamulo, Dango, Dale, the Labian Saudi kine, the yaw, Pavana, Yetari, Maleve, Todue, the yaw, Tainome, so the lago in Saudi. Todo, the la Saudi, there come. Joya, Sunija, Soluano. The Ajuta Yamua, Anema, Mahu, Sonija Sura, New Mogane, Goya Tila, Dichema, Nga, Saudi like that Chema, Majulon de Lua, Sengere, Loco, Chinala, and Shibu Lord. Erilu said, Here, Chinala, and soa. So being Chinanine, Dindasha. Banadi Bada, we have any take cover on the Maria, be so like it. Eh, Nga did take cover, Nga, Saudi like be. Loa Majulomu, Nama Sinjere, Dan Sinesu, say good.
ထုတ်တူပဲတီလာတွေတစ်ခုချင်းတစ်ခုချင်းစောက်တည်ပြီးအဲ့ဒီတီလာတွေမှာလုံးဝအပြစ်မရှိဘဲနဲ့လုံးဝစင်ကြဲတယ်ဆိုတော့ကျင့်နှက်လောက်တဲ့စိတ်တွေရတော့အာကိုယုံကြည်လောက်တဲ့အနေထားမျိုးဖြစ်အောင်တီလာကိုတွေးတောစင်ကြဲရမယ်ဒီလိုဆိုလို့ရတယ်ဆိုရုံတိုင်းသာဆိုလိုက်တယ်ပြီးထားပြီးတော့ဒီလိုလုံးလိုက်တယ်ဆိုရင်တော့အကျိုးရှိမှာမဟုတ်ဘူးငါတီလာကိုငါစောက်တည်လိုက်ပြီး ငါမှာစင်ကြဲတဲ့တီလာရှိနေပြီဆိုတာကိုအယုံဆိုင်ပြီးတတိထားဖို့လိုတယ်ပေါ့အဲ့ဒီတီလာပေါ်မှာအခြေခံလိုက်ပြီးတော့မှာတတိပဒံတရား၄ပါးကိုပွားပါဆိုအာနာပါနကမ္မထာလုံးမလားဝေဒနာကိုရှုတယ်ဝေဒနာနုပသနာလုံးမလားကာယနုပသနာအာနာပါနနော်တခြားနေနေနဲ့အထုတ်တာတို့စိတ်တဏှုပသနာစိတ်ကိုကိုယ်စိတ်အစဉ်ကိုသိချာ သုံးသက်ဆင်ញင်တဲ့စိတ်ဓာနုပဒနာကမ္မထာဓမ္မနုပဒနာကမ္မထာကိုယ်အာယုန်ထဲမှာပေါ်လာတဲ့နိဝရဏတရားတို့ခန္ဓာ၅ပါးတို့အာယရဏတို့ဆိုတဲ့ရှုမှတ်ရမယ့်တရားတွေအဲ့ဒီလိုကာယနုပဒနာဝေဒနာနုပဒနာစိတ်ဓာနုပဒနာဓမ္မနုပဒနာဆိုတဲ့တရားသဘောတက်တက်ခန္ဓာကိုယ်ထဲမှာတရားသဘောတက်တက်တွေ့အောင်ရှားပြီးအဲ့ဒီတရားသဘောတွေပေါ်မှာ တွေ့တာချင်းမုန်တီချင်းဆိုတဲ့အဘိဇာတို့ဒေါမနတတို့မပါစီပဲနဲ့ဒီတတိပဒံတရား၄ပါးကိုပွားပါလို့မြတ်စွာဘုရားသူ့တရားဟောတယ်နော်အဲ့ဒါလို့တတိပဒံတရားကိုပွားလိုက်တဲ့အခါမှာဘာဖြစ်မလို့နော်အဲ့ဒီတတိပဒံကိုပွားလိုက်မယ်ဆိုလို့ရှိရင် ကျင့်ကျင့်နဲ့နဲ့ပွားလိုက်လို့ဝိပဿနာညာအဆင့်ဆင့်တက်သွားလို့ရှိရင်သေခြင်းတရားရဲ့ဟိုဘက်ကံကိုမသေးတဲ့ဟိုဘက်ကံကိုရောက်သွားမယ်ဒီဘက်ကံနဲ့ဟိုဘက်ကံဒီဘက်ကံကခန္ဓာရှိတယ်ဟိုဘက်ကံကြတော့ခန္ဓာမရှိဘူးခန္ဓာရှိတဲ့နေရာသေခြင်းတရားရှိတယ်ခန္ဓာမရှိတဲ့နေရာသေခြင်းတရားမရှိဘူးအဲ့တော့ခန္ဓာရှိတဲ့ဣမဘက်ကံကနေပြီးတော့ခန္ဓာမရှိတဲ့ဟိုဘက်ကံလို့ဆိုတဲ
finally hollow. Every hollow day, gender alio, Yosavia, Gamatandia. To lower me a check up, Baro. To a mangane and me in the cool leg I have you. Tila, Saint John Josa like, number D. Tila, Saint John Josa Biro, the Marie Turone. The Rigrandia Liva Poiresra, the Marie Turone, being we better not local loaded. ทีลั้นเสร็จมาเออแล้วโจซ่าอัธุไล่ตาแล้วสอบยาเมญจาได้ไอ้ไตมั้ยตัวเตียรุเตียเนี่ยชาชิไปแล้วตั้วเลยลูกด่าก็ชิไปเลยอ่ะเนาะเออแล้วลูกชิตัวไอ้ลูกเตียอัธุได้เฉยมาตัวก็บาผิดล่ะเตียรุไม่อยากเกินเลยมาตัวบาผิดล่ะโชกาผิดล่ะ นี่ไม่ก้องถ่ายมันตาฤทธิ์ผิดละเออไอ้หลูนี่ไม่ก้องถ่ายมันตาผิดละได้คําว่าวิปัตตนาเตียอัธุยเฉเฉญญีย่าตัวละหมอบุเนาะเฉเฉญญีย่าตัวละหมอบุเออเตียอัธุนี่ยังก็ณีพี่รอยอกาผิดละเออหลูยอกาผิดละได้คําว่าทุกข์ตุอาเปิดอาเปิดเลยสว่าลูกฤทธิ์มาอตวยนักขุชื่อ ไอ้อตวยนักขุอ่ะอตวยตะคุก็เปลี่ยนหมู่ผิดพอสิพี่รออตวยตะคุก็โจษาหมู่ผิดพอสิถ้าจิเนาะกว่ากูตวยแทบปุ๊บมันกันเนี่ยตวยเนี่ยตวยดิตะคุก็เว้ยตวยดามาอตวยไม่ตู่รู้สิตัวอ่ะปี้ได้ไปยောက်ตัวได้อเป็นไปแล่ตัวได้สิเจ้าษาได้ไปกูแล่ตัวได้สิตัวอ่ะโยคะผิดล่ะดิด้วยจ้ะตูตวยดาก็เบลูตวยเนาะมามายอกาผิดล่ะพี่ Yoga ဖြစ်နေလို့ရှင်တရားထုတ်ဖို့ရเนาะယောဂဖြစ်နေပြီယောဂဖြစ်လာလို့ရှင်ဒီတည်းဒီယောဂဒိုးလာလို့ရှင်တရားအထုတ်ဖို့ရခဲသွားလိမ့်မယ်အဲ့တော့ငါခုပဲလုံးမှာပဲယောဂသိမ့်မတိုးခင်ငါခုပဲကြိုးစားမယ်ဟောအဲ့ဒါကြိုးစားဖို့ပဲစဉ်းစားလိုက်တာเนาะယောဂဖြစ်ပြီလို့ဒီနေရာမှာဆိုပါစို့လူတွေမှာ
atwi na myo paw de so da hu chi kamma mekha khilinya painda le na li so de kavya le dai kamma so alou lou sia shi da ye alou lou pi de a chin ye na khu lu dai lu dai ma no alou lou sia shi ni de naw de khu wa alou lou pi sa a chin alou lou sia shi de a chin ye alou lou pi sa a chin ye Every chama, a twee namu, quebia chana. The chua bello dreidose. A lolo siashide, lolo ying up in mamma. Ero ali si uncle, a la ume da dreidelua, dea, no? The car a lolo pide, come on, eh? E lolo doang up in mane. Nala ume, a la ume. Hora, tajaro kuti da o to look or a bimbe yauta. Yes, of Yaro. Edelum do ya wood, Parose. A low lozia she de soe, blue duibru. Mama loziari she did. Edda de lopi solution. Madia atona mamma woo. Malukinly would the atom like ome, sir, a do to yam. Lopi de chema leve. A low lulu got been manded. No? Edo, a lulu be look been manded. To the leve. A lulu near at Chema, Nadia Amtoleau, Kuche Maro, Pemanari, Gumasai Nemu, Josa Atola Umave. Oh, a dream a kujim, too, no? Erokonalu, Nala Umes Relua, Dua, Bime Yautor. Idla Umave, Sureluia, Dujaro, Viriarama. Josa Atodes. Gamma Becca, Mecca Surajaro. Ki doazia shide, Kiiga Pianlare. Tinache. Kee toazia, she de solution, a lure. E kee toa lushing up in my lame. Kure asion, eta ome. Da piena luia a dui. Kee a piana lushing, kee toa lung up in mangevi. Dot now my way. So we go. Kee a piano lenare, madoga and lenar. The adibe a dui. E. To get to Rotumia dejaro, blue dreidos. Haki doazia she did. Twan illusion, the art of Nama Mofu, Matwagin, low like Umabe, or low for a jota. Kia pianola deca, e ki doani de chamanga, low low naimu. Kia ku pianola be. T chain lay low umabe, low. Ero a twin nakua chili. A piemet yaldare a twin, eh? A low loaded a twin, tinakua quavia chana. Kill in yard, not a cua. Name a gowner. Name a gowner, men loop, she did a chain, eh? Nelan Tazai. Name a gowner, me a chain, name you, Yola Lucy, eh? Coop Bab Yoro. Pinel, you have a little eh? Name a gowner, she. Ah, so Adi soil living, Dajamo, goody, Adi. Eh, like, oh, man. Nalanta lare kale, in name a gondongale, a pimangere. Nalantaro, now my way so vido. Abi or Nabu way to a senare. A good odia matiaro, two name a gondo to senar. E. Ava romi, the mopan, no, galomi, naba misito. Do a name a gondi be. Name a gondoji, dear Masogi, not the art of my pim. Did a soul lying at the art of Nama Mopu. Di yoga we don't know, get be the neighbors in at the art of them. Kuria, Josa Mapsime. So we yoga we don't know, Chitlana go away. No, the art of Tabado the diado, so. For you don't need it. San Yang was hollow looted to come magia. Yoga we don't know. Share a kajaro. Two saddles on lambido, jide. Jide. Yoga we don't have shitty dredge on, eh? Do a poor widow. A yen no arrow, the arm loafy food, a cook poor loafy lad, eh? Yoga woo, yoga pitta down, Jesu de amalo. Shit de yoga pitta de dredge on, kuchema. Oh, nigg only don't arrow, yes, we, la shrin, eh? Ma ade woo, so de, the jump yajen and need a kuro. Yoga we don't have shit lad, eh? Do poor widow, the art of shit part, eh? Sura. Sayida, she, no. Era, di odia materia, eribe, tobe, no.
Odia. Erelu duwa yoga virunari chitago jumpu bido. Dugudu added the opshipi, Josa atot. Josa atot like de kama. Yosavia so madia or de. Lina saw your lido. Majage me duha. Yanapsitare. Omien boyo dore. Erelu omien boyo dwa yanapsit kama. Duha. D. Madea Zagaway. Do a duirega, Madea Zagaway. Alumu pio biad. Ava di me, the mopani, the di me, uta visita. Yoga pipolare, kama duha, the di cheese of pipolare. Namini lundo. Nama yoga sapsa lavi. Mimi leo, nilumadorovu. Karelu. Ma adi boos, chomiane, a lolo miyahu. Adi pissing, adi pissing, a loa met low cushion lower of mass, so that the deep chill latte. No. Avaromi the mopan no. Naya than a mayo, a virinari option navy. Carlomi, nap a missito. You can allo nishu, yeshu. Midi boy am a dorobu. Ma adi boos, red chomiari, and nilu, but then dorobu. Chosa mapshede to go to Adipio, Chosa Atolita. To get Yahana Boguji Pidores, da Odia Mati, Madea Sakave. Eddie Madea Zagago, Madonna, you try to be a cajero. Go one, my living, dizziness, Sinda. Mamma Adi Busure, Gonsi, Alcani Bido. Banaka shone luke the lay. Gone Ludi Lufuya, Banaka shone ding at the lay. Damn you in it, but there being a machine ding off. Loading loaded, daha, ye cheat, surago. Say ten alone, Emma, Mada tabido. Yavurai, so ma die, Mimido tanama, Josia, Sijo. Duro gondiari, do bon, Josa, Ato Nanya, Vasego, the D. Mida boya, Padawam yaswa. Be young, go. Chanda Javazi. Bandavam Yaswa. Be young, go. Chanda Javazi. Midai Jan. Long up shall. Indian Javazi. Vidai jam, long up sham, Ninjan Javazi, Veshi Jamma, Sichanda, Luya Sanda Pivadi, Veshi Jamma, Sichanda, Luya Sanda Pivadi. Polanda dukha pingesa, meta bone indu tingama, Manodra di davidam bawa yandu dukhanaga, meta bone indu tingama, Subambu ameta dehu yam yu bawin, wila mini yam yin sheyo bonso ya jinyam, davidam jime udo, nozom yaza tadwa dui. Manodara di mimapsu sin, itchy lindi, yes, and be dense in a lodi hudo ye, I need a dinai. Duka bing as a centaura, ibiatina, daya, buenan, chana duka, diudo, kubodra, java, nudi. Polanda wanda shem, you moluli, a genu, wejo, pupuenya, goni, pivi. Duganaga lay all lead at your shed, then bian, bidi di hudo, yananudi. Bawa yan du gong swa matwe, jain lai yue ni jha ba se kong ta di. Sininya, jimba bilo ato, wadwin ka la, tama buza, tu tama dame ne salin yue. Daya anlu shen mi bazum ya ne, Lucien, Bibi Louis, Luramu Yago, Sauya Jayam, Pierre Barek,
ဇာတော်ဘုရားထံအဆက်ဆွာလူတဲ့နိုင်ငံအတွက်ဇာတော်ဘုရားကြီးဤကပ္ပယကာရကအဖြစ်ဥတည်မျိုးမြတ်ဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာယနေ့ညတရားအလှူရှင်မိသားစုများဖြစ်ကြသောစင်ကိုင်မြို့ဒေါ်တင်ကြီးဒေါ်အုံးမြင့်ညီအမလင်းအောင်ဘစ်ကိုပိုင်အထက်တန်းကျောင်းမိသားစုမှဆရာတော်ဘုရားကြီးအားဓမ္မပူဇော်လူတော်ငွေကျပ်12သိန်းဆရာတော်ဘုရားအမေရိကန်နိုင်ငံပင်ဇဗီးနီးယားတွင်တည်ထောင်တော်မူမည်သစ္စာနန္ဒဓမ္မစင်တာသူလူတော်ငွေကျပ်10သိန်းဒေယာနန္ဒဖောင်ဒေးရှင်းမေတ္တာနန္ဒဆေးရုံတော်သူလူတော်ငွေ9သိန်းဓမ္မသဟာယသာသနာစင်တာတွင်ရင်သုံးတော်မူကြသောယဟန်တော်15ပါးတို့အားတပါးလျင်2000ကျပ်စီဖြင့်3သိန်းကိုရင်15ပါးတို့အားနဝကမလူတော်ငွေတပါးလျင်1000ကျပ်စီဖြင့်3သိန်း5000တိလရှင်ဆရာဆက်တပါးတို့အားတပါးလျင်1000ကျပ်စီဖြင့်3သိန်း1000စုစုပေါင်း32သိန်း6000တို့အားလူရန်ပေးပါရန်နှင့်သင်္ကန်းအားဆရာတော်ဘုရားထံဆက်ကပ်ပေးပါရန်ဒီစားတော့ပြန်ကြရပါလိမ့်ခင်ဗျာစင်ကူးမျိုးနဲ့ကန်တောင်ရွာနေကိုဇော်မျိုးထွန်းမဝေဝေစံတာမောင်ချမ်းချမ်းစော်တမီးမတ်တင်စာမျိုးဝေဖြူအောင်ရွှေဆိုင်မိသားစုတို့မှဓမ္မပူဇာ၅သိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာစင်ကိုင်မြို့မူကောင်းရွာဦးစော်လွင်ဒေါ်ဝင်းမြင့်မိသားစုတို့မှဓမ္မပူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာစင်ကူးမြို့နယ်ကန်တောင်ရွာကိုဖိုးချင်းမခိုင်မာလင်းမိသားစုတို့မှဓမ္မပူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာမရပူရမြို့ဦးတန်းကျော်ဒေါ်တင်တင်လေးရွှေစင်တိုင်းပိုးတယ်မိသားစုတို့မှဓမ္မပူဇာတသိန်းအောင်ချမ်းသာရွာအောင်ချမ်းသာပြူးဥယင်မိသားစုမှဓမ္မပူဇာ3500တရားနာပရိသတ်ပေါင်းသူတော်ကောင်းတို့မှလှူဒန်းမှုဓမ္မပူဇာ2,15600တို့အားဥဝင်းမြင့်ဦးမှကိုစားလှူဒန်းပေးရန်ဖြစ်ပါれခင်ဗျာသင်္ကန်းများဆက်ကပ်လှူဒန်းပေးရန်ဖြစ်ပါれခင်ဗျာ
ေးဇူးရှင်ဆရာတော်ဗျာယနေ့ညလှူဒါန်းမှုစုစုတို့အား32ဘုံကျင်လေကုန်သောလူနတ်မြမဝိညာဉ်တတ္တဝါပေါင်းတို့အားကုသိုလ်အမျှကိုစီရရှိကြစေရန်ရေစက်သွန်းချဝေမျှလိုကြသည်ဖြစ်ပါ၍ရေစက်ချတရားချင်းမြတ်တော်မူပါယံခြေတော်ဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာအလုံးစုံချာအရှင်ဖေယအရှင်ဖေယရတ္ထိတော်တို့သည်ဓမ္မအတိညာဓမ္မအတိညာရှိမသာလေရှိမသာလေနိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေယံရရှိစေယံစီတံညလည်းစီတံညလည်းဓမ္မတပင်ဓမ္မတပင်ချင်းချင်းပါချင်းချင်းပါပြုလုံးကြ၍ပြုလုံးကြ၍အပ္ပဒါဒါနာအပ္ပဒါဒါနာဓမ္မဒါနာဓမ္မဒါနာဘုရားအလှူတော်ကိုဘုရားအလှူတော်ကိုပြုလူကြပါကုန်၏ပြုလူကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျေအာယုန်ထားလျေငါကြကြပါကုန်၏ငါကြကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုဓာတပဝိတုဓာတပဝိတုစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလို့ကြာရသောအာထုပ်ပြုလို့ကြာရသောတရားဟောရခြင်းတရားဟောရခြင်းဓမ္မဒေသနာဓမ္မဒေသနာတရားနာရခြင်းတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုတရားတော်ကိုပြုလူရခြင်းပြုလူရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကိုတရားတော်ကိုပူဇော်ရခြင်းပူဇော်ရခြင်းဓမ္မပူဇာဓမ္မပူဇာကုသိုလ်စေရနာကုသိုလ်စေရနာဖြာဖြာတို့သည်အဖြာဖြာတို့သည်ဒုက္ခခတ်သိဒုက္ခခတ်သိချုပ်ငြိယမံချုပ်ငြိယမံဉာဏ်နိဗ္ဗာန်ဤဉာဏ်နိဗ္ဗာန်ဤအကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသာဖြစ်ပါစေသာရှင်ဘုရားရှင်ဘုရားဤကောင်းမှုဤဤကောင်းမှုအဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမဆာ၍ဆရာသမားမဆာ၍ကဘာသူကဘာသာကဘာသူကဘာသာလူနတ်မြမလူနတ်မြမတတဝါများတို့အားတတဝါများတို့အားအညာအညာအမြအမြဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအားလုံးကြားကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာသာသာအားလုံးကြားကြသမျှအမျှအမျှအမြယူတော်မူကြပါကုန်လောသာသာသာအာလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လောသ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 ာဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတံဃာအမျက်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလဂုဏ်တမာတိဂုဏ်ပညာဂုဏ်ဓမ္မဂုဏ်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးဟာရှိခိုးပူဇော်ဖူးမြော်မှန်လျော့တဖန်ကြောကြရအောင်ခမညာဩဃာတဩဃာတဩဃာတကာယကံဝစီကံမနောကံတပ္ပဒေါသခတိံသောအပြစ်တို့
ရောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတတိယနှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါလူအယူအသိအလေးအမြတ်လက်ဆုံးမူ၏ရှိခိုးပူဇော်ဘုမျောမှန်လျော့ကတော်ပါတိရှင်မယပပိတိယဝဝိသန္တုသောကောရောကောဝိနတတုမာတိဘဝံတွန္တရာယာဒုခိတိကာယုကောဘဝအဘိဝါဒနာတိလိတနေသံဟုတ်တာပစာယိနောသတ္တရောဓမ္မဝတ္တန္တိအာယုဝနောဒုက္ခံပလံပြီးရဲ့ဆုတဲ့ပြရပါဘုရားရှင်ဘုရား